အနုပညာချက်ပရိသတ်တွေအတွက်အနုပညာမကောင်းငယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအနုပညာချက်ပရိသတ်တွေအတွက်အနုပညာမကောင်းငယ်စီစဉ်ရဲ့ဒီနေ့တောက်ကြနေစီစဉ်များကိုပရိသတ်များအတွက်စီစဉ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီနေ့တောက်ကြနေမှာဆိုလို့ရှိရင်လည်းကျွန်တော်ရဲ့ချက်ပရိသတ်တွေအတွက်ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အနုပညာချက်ပေါ်ကတတိယခဏတွေမြင်တွေ့ရမလဲဆိုတော့ကိုတ
ဒီနေ့မှာတိစပ်ပေးသွားမယ့်အကြောင်းအရာတွေကတော့ပြုံးတင်ကြီးရဲ့ကျမမပိုင်းတဲ့မောင် MTV DVD Karaoke စာနယ်ဇင်းမီဒီယာများနဲ့မိတ်ဆက်ပွဲအခမ်းအနားကမြင်ကွင်းဓာတ်ပုံအောင်စော်ရဲ့ 43 Fashion Image Photo ရိုက်ကွင်းမှာရိုက်ကွင်းပုံရိပ်တွေချစ်သူထွန်းတော်အခေယအမြင့်ရှိဇာတ်ကားအတွက်သရုပ်ဆောင်ရွေးချယ်မှု Talent Casting ပြုလုပ်နေမှုမြင်ကွင်း Hit Interview ဆိုတဲ့အကြောင်းအရာများကိုဒီနေ့မှာဆုံးလင်းသွားတဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ခင်ဗျာ No, I ပရိသတ်တွေအတွက်အခုဆိုလို့ရှိရင်เนาะစိတ်ဝင်စားဖို့ကောင်းတဲ့အနုပညာပွဲခမ်းနာမြင်ကွင်းတွေကိုစပြီးတော့တင်ဆက်ပေးပါတော့မယ်ပထမဆုံးမြင်တွေ့ရမယ့်ပွဲခမ်းနာကတော့ဒါပြုံးဝင်တင်ချေရဲ့ကျမမပိုင်းတဲ့မောင်လို့နာမည်ပေးထားတဲ့ MTV DVD Karaoke ထွက်ရှိလာမှုပေါ်စာနယ်ဇင်းမီဒီယာများနဲ့မိတ်ဆက်ပွဲခမ်းနာပဲဖြစ်ပါတယ်ခင်ဗျဒီတော့ဒီပြုံးတင်ချေအနေနဲ့ကျမမပိုင်းတဲ့မောင်ဆိုတဲ့ဒီ MTV မှာသူ့အနေနဲ့ဘယ်လိုမျိုးရိုက်ကူးထားသလဲနောက်ပြီးတော့ကျမမပိုင်းတဲ့မောင်ဆိုတဲ့ဒီစီအဘယ်နဲ့ပတ်သက်ပြီးတော့ပရိသတ်တွေဒီပွဲခမ်းနာမှာသိရှိရမှာပဲဖြစ်ပါတယ်ခင်ဗျဒီတော့ပရိသတ်တွေကိုတင်ဆက်ပေးကြပါတယ်ရှုစားကြည့်ပေးပါဦးခင်ဗျ အနုပညာချက်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့အနုပညာချက်ပရိသတ်တွေအားလုံးအတွက်အနုပညာမူကောင်းငယ်စီစဉ်ရတဲ့တက်ဆက်ပေးခြင်းတဲ့အခမ်းအနားဆိုရင်တော့ဒါပူတထောင်ဖျားလန်းနဲ့နော်တာလန်းတောင်မှာရှိတဲ့အော်ကက်ဟိုတယ်မှာကျမပြုလုပ်နေတဲ့ဒါဒေးတန်ရှင်ပေါ့နော်ဒါပြုံးအသင်ချီရဲ့ကျမမပိုင်တဲ့မောင်ဆိုတဲ့တီစီရီစာနယ်ဇင်းရှင်းလင်းပွဲအခမ်းအနားမြင်ကွင်းတွေကိုတက်ဆက
ဒီချင်းကတော့ညီမကိုရင်ရေးထားတာပါအုံချုံလေးပါအာဒီချင်းကတော့ main ကလေးတွေအတွက်ပေါ့နော်ဇုံအဲ့သူ့နဲ့အတူတူရှိနေပေမဲ့လည်းသူ့မပိုင်ဆိုင်ရအောင်ခုခံစားနေရတဲ့ main ကလေးတွေအတွက်ပေါ့အဲ့လိုမျိုးရကြလေးကိုရေးထားတဲ့ဒီချင်းလေးပါဒီချင်းလေးကိုတိုက်တယ်ပြပြခဲ့တာကြတော့အကုန်လုံးညှိနှိုင်းပြီးတော့အကုန်လုံးဆွေးနွေးပြီးတော့အကုန်ဒီတိုက်တိုက်မင်းမင်းနဲ့နောက်ဆုံးမှာပေါ့ဒီဒီချင်းနာမည်လေးကိုရွေးဖြစ်ခဲ့တာပါဟုတ်ဒီဒီချင်းလေးမှာဒီချင်းတွေကတော့ pop slow rock gothic လည်းပါပါတယ်အာချိုချိုလေးတွေရယ်နည်းနည်းလွမ်းလွမ်းစေးတခြင်းလေးတွေလည်းပါပါတယ်မဟုတ်လားကထားတဲ့တခြင်းလေးလည်းတစ်ပုဒ်ပါပါတယ်ဒရိုက်တာတွေအနေနဲ့ကတော့ဦးနေထိုင်စိုးရဲ့ဦးတော်ကိုကိုကျော်ရဲ့ပိုးဒီရဲ့ရိုက်ပေးထားပါတယ်အသေးဆောင်နေနေကတော့ကိုညံလင်းအောင်ပါပါတယ်ကိုစွမ်းစာနေပါတယ်ဦးကျင်ဝတ်ပါပါတယ်ပြီးတော့ကိုဇေယျထက်နိုင်လင်းအောင်ခေဟုတ်အသေးဆောင်နေကပါပါတယ်ဟုတ်ဟွာလေတအားဆိုတာတော့တာအမားတော့လည်းဟာမနီဆိုမယ်ဆိုရင်ရှင်းရှင်းပြောရင်ရှေ့ရောက်ဆိုတော့ကောင်းမှသာဆိုချင်တာပေါ့မကောင်းဆိုလည်းတာဝန်ရတော့ဆိုတာဒါပေမဲ့နည်းနည်းတော့ feeling ကုန်တယ်ပေါ့ဒါပေမဲ့ကောင်းတယ်ကြတော့ပို့ပြီးတော့စိတ်ချမ်းသာတယ်လို့လို့ပြောရရှင်တယ်အဲ့တော့နည်းနည်းလေးနားထောင်ကြည့်လိုက်တော့အရန်မိုက်တယ်တချင်းနေလည်းကောင်းတယ်တချင်းနေလည်းကောင်းတယ်အဲ့တချင်းကောင်းတယ်သူဆုံနိုင်တယ်အရန်အားရပါတယ်
ကျွန်တော်တို့ရဲ့ပရိသတ်များအားလုံးကိုနှုတ်ပညာမောကောင်းငယ်စကြာနေကျေးဇူးလိုက်ပါရရှင်ဒီစီဇန်မှာဆိုရင်တော့ပရိသတ်တွေအတွက်နှုတ်ပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေခန်းနာတွေကိုရိုက်ကူးတင်ဆက်ပေးနေရဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့နှုတ်ပညာချက်ပရိသတ်တွေအားလုံးကိုခေါ်ဆောင်သွားမှာကတော့ကိုရီးယားတန်ယုံနဲ့ဆမ်မစ်အတ်ဂယ်လရီတို့ပူးပေါင်းစီစဉ်ကျင်းပတယ်မြန်မာ Eniment Artist Exhibition ပြဝဲပဲဖြစ်ပါတယ်ရှင်ဒီပြဝဲကိုတော့ကိုရီးယားတန်ယုံမှာဆိုရင်မတ်လ9ရက်9ရက်နေ့ကနေ17ရက်နေ့ထိခင်းကျင်းပြသသွားမှာဖြစ်ပါတယ်ဒီ ဒီမှာတော့ကျွန်တော်တို့မြန်မာရဲ့ဟိုရှုခင်းပေါ့မြန်မာအက်တမော်စဖီယာလို့ပြောမှာပေါ့နော်မြန်မာငွေသက်တွေပါတယ်ပကြီကားတွေအများဆုံးတွေ့ရပါတယ်ဒီမှာပြသတဲ့ပကြီဆရာကလည်းကျွန်တော်တက်ကတူအကြောင်းစင်းတွေလည်းပါပါတယ်ကျွန်တော်မိတ်ဆွေလည်းဟိုပါပါတယ်ဒီလိုတွေ့ရတဲ့အတွက်ကြောင့်ဒါဟိုအများကြီးဒါဟိုကောင်းတဲ့ပွဲလေးတစ်ခုပါပဲဒါဘက်ပေါင်းတော့မှာဖွံ့ဖြိုးတိုးတက်တယ်လို့ပြောလို
ုံတွေးနိုင်တယ်ပေါ့လေဟိုကျန်တဲ့အမှုပြန်တဲ့ဆိုင်ပကြီးဟာနိုင်ငံတကာလည်းပို့ထိုးပေါက်နိုင်တယ်အဲပို့ပြီးတော့လည်းဟိုဟိုလှုပ်ရှားမှုပိုများတယ်အောင်မြင်တယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကတော့ဟိုဆမ်မစ်မှာဟိုဆရာကိုမြင့်စုနဲ့အများတန်းဟိုပွဲတွေလုပ်လို့ဖြစ်ပါတယ်အဲဒီပွဲမှာလည်းသူကဟိုလောက်အောင်ပေါ့ဆိုလို့အဲကျွန်တော်ဝင်ပါဖြစ်တာပါအကြောင်းအရာနဲ့ကျွန်တော် concept ကတော့အဓိကတော့ရေတွေရဲ့လှုပ်ရှားယုံကမှုကိုအားကြတယ်ဆိုလို့ပြောရင်ရပါဘူးကျွန်တော်စီစီပဲရေးတာစီစီပဲရေးတဲ့နေရာမှာကျွန်တော်ကဘာအေးတန်လဲဘာကိုကြိုက်လဲဆိုတော့ကျွန်တော်ရှုခင်းရေးတယ်ရှုခင်းရေးတာများတယ်ရှုခင်းမှာကျွန်တော်ကမနဲ့ရဲ့နှိမ့်လဲညရဲ့ညနေခင်းရဲ့ညရဲ့အဲ့လိုစီးရီးလိုက်ကလေးပြကျင်တယ်ပေါ့နော်ဘာချက်ပေါ့ဆိုတော့အဲ့ဒါလေးကိုပြပြတာပါဒီပွဲကဒုတိယအကြိမ်မြောက်ဒီနေရာမှာပြတဲ့ပြပွဲပါကျွန်တော်ကကိုတိုင်ပကြီးဆရာဖြစ်တယ်လို့ဟိုအပ်ပရိုမိုတာလည်းဟုတ်ပါတယ်ဘာလို့ဆိုတော့ကျွန်တော်မြန်မာပကြီးကိုကဘာသိစေခြင်းနဲ့စိတ်စေတနာနဲ့ဟိုလုပ်နေတာကြာပါပြီအဲ့တော့ကိုရီးယားတန်ယုံကလည်းကျွန်တော်သိတဲ့အတွက်ကြောင့်ပထမတစ်ကြိမ်ဟို2009ခုနှစ်ကပထမတစ်ကြိမ်အခု2016ခုနှစ်မှာဒုတိယအကြိမ်ပေါ့တန်မတ်က request လုပ်လို့ကျွန်တော်ဒီမှာစီစဉ်ပြစ်တာပါ